မင်္ဂလာပါဒီနေ့ကကျွန်တော်ရဲ့အညာစားစားလေးဖြစ်တဲ့ပုံပြတဲ့လေပေါ့နော်ဟောင်းလေဒါလေးကိုအရှင်လေးနဲ့လည်းတို့စားလို့ရတယ်ပြီးတော့ငွေတက်က3မျိုးရှိရဒီကောင်ကအဆက်ဒီကောင်လေးကအရှူဒါလေးကတော့ပုံမှန်ပေါ့နော်ဒါလေးကတော့အဖြူကျွန်တော်ကအန်ဒီဆိုနှစ်မျိုးခေါ်တယ်အဖြူကတော့ပုံမှန်အဲဒီကောင်ကထညက်ရည်နဲ့လှုပ်ထတာအရှူလေးပေါ့နော်ဒါလေးကတော့နည်းနည်းလေးကို့မိလို့တော့ချင်းကစားဖို့ခဲညင်တည်းလေးအစားပလာလေးချင်းအဲလေသူ့တော့ကျွန်တော်တို့ကအရှင်လေးနဲ့ဒါပြမအစားစားဆိုအရှင်လေးနဲ့သူ့အစားပါလေဟိုငယ်တော့ကဘုရားတက်လက်ဆိုင်ကြီးကလမ်းမင်းပါရှိရဲ့ဗျလမ်းမင်းလေးမှာငုတ်တူလေးထိုင်စားကြပါတော့ဘုရားတက်လက်နဲ့သူကအကြော်နဲ့တွဲပြီးတော့ခွင့်တာညာvery good very good ဦးရမ်းမဲ့ကိုရမ်းမဲ့ကိုကျွန်တော်ကတော့ဒီ၃မျိုးထဲမှာဘယ်ဟာကြိုက်လို့ဆိုရင်ကျွန်တော်ကအစက်ကြိုက်တယ်လို့ချင်းခံစားပေါ့နော်အဆူသိမ့်စားကြည့်ချင်းခံတယ်လို့စားကြည့်ဖွတ်တယ်ဖွတ်တယ်ဘုရားတလက်ကတော့ကျွန်တော်တို့ဆံဘယ်အမုံကျိတ်အမုံကျိတ်ပြီးတော့မုံမုံပေါ်တာပေါ့နော်ဆံဘယ်အမုံကျိတ်ပြီးတော့ဒီဆံမုံနဲ့ပဲကျွန်တော်လောက်တာဖြစ်ပါတယ်ဒါမိမှဆိုရင်ကျွန်တော်တို့ဟိုတလောက်ဟိုလေးနဲ့ပေါ့နော်အဲနှစ်ခု၃ခုအဲဒူဒီမုံ၄ခုပေါ့နော်ကျွန်တော်တို့အညာမှာဆိုရင်မနက်ကင်းဆိုရင်ဘုရားတလက်ရောင်းပါတယ်ဒါမို့ညနေပိုင်းမှာဘုရားတလက်ရောင်းပါတယ်ခင်ဗျာဘုရားတလက်ရောင်းတဲ့သူညာသူကတော့အကျော်နဲ့တွဲပြီးရောင်းတာရပါတယ်အဲအညာမှာဒါတွေ့နိုင်တယ်လို့ပေါ့ဘောစားပွေးမန်းငယ်ကို